ခေတ်အသေးခေတ်သားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီဟန်ဖြစ်ပါတယ်ဒီနေ့မှာတော့ထူးထူးခြားခြားလေးအနေနဲ့ Apple ကနေမကြသေးခင်ကမှထွက်ရှိထားတဲ့ iPhone 7 Plus အနီရောင်ဖြစ်တဲ့ product version ကို unboxing လုပ်ရင်းနဲ့တခါတည်း hands on review လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်အဲ့အတွက်မြန်မာ Plaza Win Mobile World ရောက်ရှိနေပါခင်ဗျကျွန်တော်တို့စောင့်ကြည့်လိုက်အောင်ခင်ဗျာဒါကတော့ Apple ကနေအသစ်ထုတ်လုပ်လိုက်တဲ့ iPhone 7 Plus product wrap ပဲဖြစ်ပါတယ်။ product wrap အကြောင်းမသိသေးတဲ့သူတွေကအတွက်ကတော့ဒါ Apple ကနေပြီးတော့ဒီ product wrap ဆိုတဲ့အနီရောင် product လေးတွေကိုရောင်းချတဲ့ငွေနဲ့ HIBANES ဝန်သားရှင်တွေအတွက် research ပြုလုပ်ပေးနေတဲ့ www.red.org ကိုဆိုတဲ့ organization ကိုယူရန်ပေးသွားမှာဖြစ်ပါတယ်။ဒီ iPhone 7 Plus အနီရောင်နေတယ်မကဘဲနဲ့တခြား accessory တွေဖြစ်တဲ့ iWatch အနီရောင်လက်ပတ်လေးတွေ iPad အတွက် cover တွေ iPod Touch အနီရောင်တွေကိုပါဝယ်ယူတာနဲ့အမျှတပြိုင်နက်သူ့ရဲ့ရောင်းချငွေတွေကို Apple ကနေပြီးလှူဒန်းပေးသွားတာဖြစ်ပါတယ်။ဒီလို product တွေဝယ်ယူခြင်းအပြင်လည်း HIBANES ဝန်သားရှင်တွေကိုတစ်ဖက်တစ်လမ်းကနေကူညီရရောက်ပါတယ်ခင်ဗျာ။အနောက်ဘက်မျက်နှာပြင်ကတော့ Mac Plus မှာအသုံးပြုထားတဲ့အသားမျိုးအသုံးပြုထားပြီးတော့အနီရောင်တောက်ကိုထုတ်လုပ်ထားပါတယ်။ antenna line တွေပေါ်မှာနည်းနည်းဖြော့တဲ့နေလေးကိုသုံးလာတွေ့ရပါတယ်။ Mac Plus ရဲ့နောက်ဘက်မျက်နှာပြင်လိုမျိုးလက်ရမထင်နိုင်တော့အတက်နိုင်ဆုံးပြုလုပ်ထားတယ်ခင်ဗျာ။ Apple ကနေပြီး product wrap ကိုစပြီးကြေညာတဲ့နေရာစပြီးတော့ online ပေါ်မှာညှင်းခုန်နေကြတာတော့အရှိဘက်မျက်နှာပြင်မှာကျွန်တော်ကိုယ်တိုင်ကလည်းရှေ့ဘက်မျက်နှာပြင်အဖြူအောင်ကနောက်ဖက်နဲ့လိုက်ဖက်မှုမရှိဘူးလို့ဒါခံစားရပါတယ်။အဲ့လိုရှေ့ဘက်မျက်နှာပြင်ကိုအဖြူအောင်မကြိုက်တဲ့သူတွေအတွက် YouTube channel တစ်ခုဖြစ်တဲ့ Jerry Rig Everything ဆိုတဲ့ channel မှာရှေ့ဘက်မျက်နှာပြင်ကိုနောက်ဖုန်းတစ်လုံးကနေဘယ်လိုပြောင်းမလဲဆိုတာကိုအသေးစိတ်ဗီဒီယိုနဲ့ပြထားပေးပါတယ်။ဖုန်းတစ်လုံး level ဆောင်နေတဲ့သူတွေရှေ့ဘက်မျက်နှာပြင်ဖြူအောင်ကိုလည်းကြိုက်တယ်ဆိုတဲ့သူတွေအတွက်ကတော့ဒါလိုချင်စရာဖုန်းလေးတစ်ခုဖြစ်စေမှာပါ။အထက် hardware လေးနဲ့ပတ်သက်ပြီးတော့ဒါတခြား original color တွေနဲ့ပြောင်းလဲမှုမရှိပါဘူး။ဒီ HIBANES ဝန်သားရှင်တွေကိုကူညီခြင်းလို့ပဲဖြစ်ဖြစ်ဒါအနီရောင် product လေးကိုသဘောကျလို့ပဲဖြစ်ဖြစ်ဝယ်ယူခြင်းတယ်ဆိုလို့ရှိရင်တော့ကျွန်တော်အခုရောက်ရှိနေတဲ့မြန်မာ Plaza Win Mobile World မှာရောနောက်ပြီးတော့ရှမ်းကုန်းလမ်းက Win Mobile World မှာ iPhone 7 Plus 128GB ကို73သိန်း5000 256GB ကို14သိန်း9000နဲ့ Win Mobile မှာဝယ်ယူရရှိနိုင်ပါခင်ဗျာ။ဒီဘက်ဗီဒီယိုလေးတော့လောက်ပါပဲ။နောက်ထပ်ဗီဒီယိုတစ်ခုမှလည်းပြန်လည်ဆုံတွေ့ကြမယ်နော်။